ဥပဒေပေါင်းလေးပြန်လည်ဝင်ရောက်လို့တဲ့ပြည်တွင်းပြည်ပကစီရီယံဝန်ထမ်းတွေနဲ့ចောင်းသားចောင်းသူလူငယ်တွေကိုနယ်စပ်ဒေသတွေမှာကျူးသွေးစခန်းတွေဖွင့်လှစ်ပြီးလက်ခံပေးသွားမယ်လို့ဂျွန်လ28ရက်နေ့မှာစစ်ကောင်စီကထုတ်ပြန်ကြေညာပါတယ်။နယ်စပ်ဒေသတွေကကျူးသွေးစခန်းတွေပြင်တပ်မတော်နဲ့မိစတဲ့မြန်မာနိုင်ငံရဲတပ်ဖွဲ့စခန်းတွေမှာလည်းဝင်ရောက်ဆက်သွယ်နိုင်ပြီးသတင်းပို့သူတွေကိုသတ်မှတ်စည်းကမ်းချက်တွေနဲ့အညီပြည်သူ့ဘဝမှာအေးချမ်းစွာနေထိုင်နိုင်မှုအမှတ်ခံချက်ပေးသွားမယ်လို့ဆိုလာပါတယ်။စစ်ကောင်စီရဲ့ဖိတ်ခေါ်မှုဟာယုံကြည်လက်ခံလို့ရတဲ့အနေအထားမရှိသလိုပူးပေါင်းဖို့မရှိဘူးလို့ပြည်တွင်းကအထက်တန်းကျောင်းသားများတပ်မကအဖွဲ့ဝင်တို့ကတာဝန်တိုင်းကိုပြောပါတယ်။သူပြောရမှန်းသမျှဒါယုံကြည်လက်ခံလို့ရတဲ့အနေအထားမရှိဘူးပေါ့နော်။ဟိုမရှိဘူးဆိုတော့သူတို့လည်းဒါဘယ်သူမှယုံကြည်မှာမဟုတ်သည်။ဒီလမ်းကိုရှောက်ခဲ့တာကဒါသူတို့ပြန်ခေါ်ရင်ပြန်ဝင်ကျွန်တော်အနေနဲ့ပေါ့နော်။ဒါသူတို့ပြန်ခေါ်တိုင်းပြန်ဝင်ဖို့အနေအထားမရှိဘူးပေါ့နော်။ဟိုကျွန်တော်အနေနဲ့တော့သူတို့ဘလောက်ခွေအာမခံရည်ပေးမယ်ပေးမယ်ပြောပြောပေါ့နော်ကျွန်တော်အနေနဲ့အယုံကြည်မရှိဘူးအယုံကြည်လည်းမရှိလို့ပြန်ပြီးတော့လေသူနဲ့ပူပေါင်းသွားမှာမဟုတ်ပါဘူးဗျစစ်ကောင်စီကတော့လူသားအချင်းမြစ်တွေဆုံးရှုံးမှုမရှိစေဖို့တာဝန်ကနေကင်းကွာနေတဲ့အခြေခံပညာရေးဝန်ထမ်းတွေ PDF တွေအပါအဝင်အဖွဲ့အစည်းမျိုးမျိုးအမိခံပြီးလက်နက်ကင်စန့်ကျင်နေသူတွေကဥပဒေပေါင်းတွေပြန်လည်ဝင်ရောက်လူတွေကိုဖိတ်ခေါ်ကဝင်ရောက်လာသူတွေကိုစနစ်တကျလက်ခံပေးလျက်ရှိတယ်လို့ထုတ်ပြန်ထားပါတယ်အာနာဘီဇန်ကြီးလှူရှာမှုမှာပါဝင်တဲ့စီဒီယန်အခြေခံပညာကျောင်းဆရာမတူကလည်းလက်တလောအခြေအနေကဘယ်နေရာမှာမှလုံခြုံမှုမရှိတဲ့အတွက်စစ်ကောင်စီရဲ့ဖိတ်ခေါ်မှုကိုလက်ခံမှာမဟုတ်ဘူးလို့တာဝန်တိုင်းကပြောပါတယ်။အော်အဲ့လိုမျိုးတော့မရှိဘူးရှင့်။ဟုတ်။တခြားနေရာတော့ဒီလိုမျိုးဒီနေရာမှာလုံခြုံတယ်လို့လည်းဘယ်နေရာမှာမှမလုံခြုံဘူးလေတော့နေတာကတော့ဒီတိုင်းလဲအခုလောလောဆယ်တော့ဒီတိုင်းလဲနေနေရတယ်။ခြားရတဲ့တင်အရာတော့ဟို CDM ဝင်ထားတဲ့ဆရာမတွေကိုလိုက်ဖမ်းတယ်လို့လည်းကြားတယ်ပေါ့နော်။အခုလောလောဆယ်တော့တခြားနေရာမှာရွှေ့ပြီးတော့အဲ့လိုမျိုးရှောင်ဖို့လည်းမရှိပါဘူး။အာနာသိန်းစစ်ကောင်စီကပြီးခဲ့တဲ့ဇွန်လ12ရက်နေ့ကလည်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေအပါအဝင်အခြားအဖွဲ့အစည်းတွေအနေနဲ့လက်နက်အပ်ပြီးဥပဒေပေါင်းတွေပြန်လည်ဝင်ရောက်လာရင်ကျူးစွလက်ခံသွားမယ်လို့ထုတ်ပြန်ကြေညာထားတာပါ။ဒါပေမဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကတော့အာနာသိန်းစစ်ကောင်စီရဲ့လက်နက်ချအလွန်ကိုကန့်လန့်ချက်ကိုလက်မခံကြောင်းနဲ့စစ်အာဏာရှင်စနစ်အမြင့်ပြည့်ရေးအတွက်ဆက်လက်တော်လှန်သွားမယ်လို့အခိုင်အမာပြောဆိုထားပါတယ်။